အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်အနေနဲ့ Trend မြန်မာဆိုတဲ့ခေါင်းစဉ်အောင်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်တွေဦးတည်ကထားမျှဝေပေးနေတာဖြစ်ပါတယ်အခုဒီ season ကတော့ episode 85ရဲ့အစိတ်ပိုင်းတစ်ခုအနေနဲ့မျှဝေပေးသွားမယ့် season ဖြစ်ပါတယ်ဒါဟာ Around ပြင်ဦးလွင်ရဲ့ Part 5လို့လည်းပြောလို့ရတဲ့ season ဖြစ်ပါတယ်ဒီ season မှာကတော့ပြင်ဦးလွင်မှာရှိတဲ့အိုးတုံးကပုံစံနဲ့ဖွင့်ထားတဲ့အဖိတ်ဆိုင်တစ်ခုပြီးသွားရင်တော့ဖြစ်တော်စဉ်စီးတဆူနဲ့ပြင်ဦးလွင်ရဲ့ဝတ်တစ်ချာတန်းစတဲ့မြင်ကွင်းလေးတွေကိုမျှဝေပြီးသွားမယ့်စီစဉ်ဖြစ်ပါတယ်ဗျဒါကကျွန်တော်တို့ဝင်းဦးကဖေးလို့ခေါ်တယ်လို့ဖီးလ်ကဖေးလို့လည်းနာမည်တက်ထားတဲ့နေရာတစ်ခုပါပြင်ဦးလွင်ကောက်ခွင်းရှိနာမှာရှိတာဖြစ်ပါတယ်ဒီနေရာမှာပါဒီချမ်းမကပြုံးလင်ကောက်ခွင်းရှိတယ်ဆိုတော့အဲ့ဒီဆိုင်လေးကိုကျွန်တော်တို့သွားပြီးတော့စားဖြစ်တယ်ပေါ့ဟောအဲ့ကောင်းတော့သွားကြည့်ရအောင်သူကဒီလိုမျိုးရေးထားတာတကားရွက်မှာတကားတော့မြန်မာမုန်းနေစီထမင်းတပွဲလာဒီလိုပုံစံမျိုးဆိုင်ရဖွဲ့စည်းပုံအတွင်းဘက်ကနေပြန်ကြည့်ရင်ဒီလိုမျိုးမြင်ရတယ်ဆိုင်ပုံစံအောင်လေဟိုးလုံးကရှိခဲ့ပြီတဲ့ပုံစံဒီနဲ့လှုပ်ထားတာအဘမစပိန်နေတူလားပြီးတော့သူအဲ့လိုတကယ်ရွက်တယ်ပြီးတော့လှေကားပေါင်နေလားမသိဘူးအဲ့လိုပြကျွန်တော်ထင်တာရှေးတုန်းကအဆောက်အဦတစ်ခုရဲ့အစိတ်အပိုင်းတွေကိုနဲ့တစားဆင်ထားတာလို့ထင်တယ်အဲ့ဒါဘယ်အဆောက်အဦကလဲတော့မသိဘူးပြဒီလိုမျိုးလေးအမျက်နှချက်နဲ့အမိုးကြည့်ရင်ဒီလိုမျိုးအဲအောက်ချီမှာကကြတော့ဒီလိုပုံစံမျိုးလေးဒီမှာကတ္တာကြီးပြီးတော့မှန်တွေကတွေ့လားဟိုးမှာဟိုးရင်တော့ကရှိခဲ့ဘူးတဲ့ရှောင်းစုံမှန်လေးတွေလေအရင်ခေတ်ကအစာအုပ်တွေမှာတုံးခဲ့ပြူတဲ့ပုံစံပေါ့တိကတိုင်းဆိုအကြည့်ရွယ်ဒါကဟိုးရင်တော့တရေတက်တာပြန်တော့သူခိတ်ကလေးတွေရှိတယ်။ကျန်တဲ့မုံတွေပေါ့။မတွေ့လား။ဟိုတော့ရေခဲတက်တာကိုဘလို့အသုံးချထားလဲဆိုတာ။ဒီလိုမျိုး။ဒါအားအဲ့ခုနအတေးတက်တာတင်ထားတယ်လဲ။ချေကားဒီလူခေါ်တာဘလို့လဲ။အဲ့လိုသနင်းတာလားဆွဲတာလားမသိဘူး။သူကသူ့ဆိုင်မီနူကဒီလိုပုံစံမျိုးမောင်နှချေရင်းတဲ့ချင်းနဲ့ရှေ့ရရေးထားတာလေသူရားသမျှလေးတွေကဒီမှာတော်တော်လေးစုံနေဗျဒါကဟိုကနေစီတမင်းနဲ့ပဲပြုံနဲ့ပြီးတော့နှက်ကော်ဖီမေမျိုးနှက်ကော်ဖီမိုက်တယ်ပြီးတော့တွေ့လားစလိပ်ပြာကွက်ဟိုအရင်တော့ကတုံးခဲ့ချဘူးတဲ့စလိပ်ပြာကွက်ဒါအခုဒီဘက်ကမှတော့မတုံးတလောက်ဖြစ်သွားပြီမတွေ့တလောက်ဖြစ်သွားပြီဆင့်နဲ့လောက်တာဒါကတော့ရှီဟောင်းပကြီနဲ့ရှီဟောင်းပစ္စည်းတွေကြုံညာဆိုင်ပုတ်တွေအဲ့လိုဟာမျိုးလေးတွေစုထားတာဗျbeehive brandy ဆိုတာလေရင်းတော့ကြာဦးကြတယ် beehive brandy မအင်းလေးရုပ်ရှင်သူဆောင်ဝင်းဦးရဲ့ပုံနေဒီဘက်မှာနောက်ထပ်အဆောင်တစ်ခုရှိတယ်အဲ့ဒီအဆောင်ကိုကြည့်ရင်ဒီလိုပုံစံမျိုးလေးမြင်ရတယ်
ီလိုကာလာလေးတွေ ਨੇ ဟာခက်တစ်ခုခက်တစ်ခုကိုပြန်ရောက်သွားတယ်လို့မျိုးပေါ့ဆောက်ဦးကလည်းဟိုးရှိတုံးနေရဆောက်ဒီမှာကြည့်စင်နေရတကားလို့ခေါ်လာဒီလိုတကယ်ရွက်နေတယ်ပညာကတာကုနာဘက်ကိုပြန်ကူးတဲ့နေရအခုဒီဘက်ခန်းထဲမှာဆိုတာဒါ James Bond ဟိုးရောရုပ်ရှင်ကြော်ညာတယ်အခုနောက်ဝင်ပေါက်လေအခုနောက်ဝင်လာခဲ့တဲ့ဝင်ပေါက်ဒီလိုမှန်လေးတွေနဲ့ဒီလိုဖွဲ့စည်းပုံနဲ့retro feeling ပြီးတဲ့နေရာလေးပေါ့ဒါလည်းဟိုခေတ်ကငညာတေးဆောင်နေရပုံပြီခုံနေရစာလေးအောက်ကချိန်ခုံလေးအဲ့လိုမျိုးtransistor radio တင်းနေအဲ့ဒါပြီးတော့ဟိုဘက်ကဟိုဟာonly cassette only cassette ကိုအဲ့ခက်ကတော့ only cassette လို့လို့ခေါ်ကြရတယ်။တိတ်ခွေနဲ့ဖွင့်နေ။အောင်းနေတယ်မီ다가아구디베싸옹가니비로호바싸옹변꾸면서로신디로묘변면야래아구나로선니베다가리니다도호바보프라이빗칸니보더보자세야리비야아호롱가땡게진니네아디로니야리마라타이미시옥나옹이리뵤자야루시인노ဒီ record ဟာလို့ခေါ်တာတံမျိုးတွေကလေအချို့တွေကြောင့်ကျွန်တော်တို့မသိအချို့မဟုတ်ပါဘူးတော်တော်များများကျွန်တော်တို့မသိတဲ့အဲမင်းသားကြီးတွေပါလေအဲ့လိုပုံလေးဖြစ်သွားပြီဟိုဘက်ခေတ်ခါဆိုတော့လေဒါကင်မရာလေညှစ်ပြီးရိုက်တဲ့ကင်မရာမျိုးထင်တယ်ဟုတ်တယ်ထင်တယ်တကယ်အခုနအဆောင်နဆောင်ကြားကပေါင်ကူတတိလပုံစံမျိုးလေးလောက်ထားတာပြုံးနေတဲ့တင်ဂီတဟုတ်ပြီဒီဘက်ထဲပဲပြန်သွားမယ်ပြန်သွားပြီးတော့ဒါတစ်ခုလုံးကိုခြုံကြည့်ရင်တော့ဒီလိုမျိုးလေးပေါ့ဗျာသူပုံစံကနောက်ပြီးတော့အဲ့ဒီမှာရှိနေတဲ့အာဝန်ထမ်းတော်တော်များများကကျွန်တော်တို့မေးကြည့်တော့ကြောင့်သူတို့က ARD time back ကလို့ပြောတယ်ဗျာတန်ရာတွေတွေ့လားတန်ရာဆိုတာဒီလိုဟာမျိုးအဲဒါကတော့ဟိုဒီလိုအန်ဒိတ်ပုံစံလိုမျိုးလုပ်တဲ့စီမှာအများနဲ့ထားလိရှိရတဲ့ဖုန်းရောဒါပေမဲ့လေကျွန်တော်တို့အခုဒီရပိုင်းသွားတဲ့အချိန်မှာတော့အလုတ်သမားခက်ခဲကြောင့်မလို့ဒီဆိုင်ကိုကစ်တာပိတ်ထားတယ်လို့သိရပါတယ်။သူ့ရဲ့ဆိုင်ခွဲတစ်ခုကကန်တော်လီနာမှာရှိတယ်။အဲဒီပြုံးလင်းကန်တော်လီနာမှာအဲ့တော့မေးကြည့်တော့တိတ်မချခင်တော့လူစုနေတယ်ပေါ့။ဟိုတိတ်မချခင်ပြန်ဖွင့်မယ်လို့တော့ပြောနေဗျ။ဟုတ်ပြီဂူကတော့နောက်တစ်ဆိုင်သွားကြည့်မှာဟုတ်အခုကဆိုင်ကစားလို့မရအောင်ဆိုလေဒါကရှေ့ကဟာကတော့ကျွန်တော်တို့ပြီးခဲ့တဲ့အခါရောက်တုန်းကရိုက်ထားခဲ့တဲ့ပုံပေါ့အခုဒီတစ်ခေါက်သွားတဲ့အချိန်ကျတော့ခုနပြောသလိုပဲဆိုင်မုတ်လေးထောင်ထားတယ်အဲဝန်ထမ်းတွေပြန်သွားလို့ခက်ခဲကြောင်မလို့အဲ့လိုမျိုးလေးလက်တော်တော့ခဏနားထားတယ်လို့ပြောတယ်တိတ်မချခင်ပြန်ဖွင့်မယ်လူမဆုံသေးလူလို့ပြောတယ်ဗျဒါကတော့ဟိုဟာပေါ့မန်လီလာရှူလမ်းမကြီးပေါ်မှာတရှိမင်းနဲ့ဖျားဝင်တဲ့လမ်းလေးတဲ့ဘက်က
โอเคฮู้สินะมาญาบะมาไซต์ตะไซเนาะสิเมบิฮู้สิมาดีไซน์นี่บ่ะเปียตูก็รอเอเรียไซเอเนียปုံซันตูก็เอเนียมอชูรีเลยย่องในสิมาพี่ต่อเลยเช่นแท้มาดีโลปုံซันนี่ถ้าก็บาเลยซอแน่เมียเล็กขุดีโลမျိုးนี่ตูแน่เมียเล็กขุบ่ไม้เลยตูประกันเลยอ่ะถ้าก็ปองๆเจ้าจ๋าစီခံပြီးထားတာလေးလည်းအဆင်ပြေတယ်။ဒါနှမလက်ခုတ်ကဒီလိုပုံစံလေး။တော့ချက်သွင်ကြော်လေးနဲ့ဟောမှာဒီလိုမျိုး။မှုရဲ့ဗျ။ဆားလို့လည်းအဆင်ပြေပါတယ်။အကျုပ်ပေါ့မို့ညော။သူတို့ကဒီဘက်မှာတခြားနေနေကဲရပေါ့။တိလာလက်ဖက်3ကာလာ။အာဟိုးရင်ခစ်တော့ဆိုရန်နဲ့မကြည့်ဘူးလေ။လက်ဖက်က7ကာလာတို့ဘာလို့ဒီလိုမျိုးတွေပြောကြဘူးလဲ။ဒါတော့3ကာလာလက်ဖက်ကြီးပေါ့။အဲပြီးတော့အဲ့နားလေးထုံးစံအတိုင်းပဲသွားတော့ဖုန်းတို့အကြောင်းလေးရှိတယ်ရှိပြီးတော့ဒီကန်းလေးအတိုင်းတစ်ချက်ရှောက်ကြည့်ဖြစ်တယ်ဟိုမှာတရွက်လေးတွေကတော့ကျွေးလို့လေဝင့်မှာအဲ့နဲသွားတော့ညာဘက်မှာဇီရီတစုတွေ့တယ်အဲ့ဒါနဲဝင်ကြည့်ဖြစ်တယ်စီရီယံဘွဲတော်ကတော့ရှေ့မှာရှိတယ်ကျွန်တော်လေးအဲ့ဒါတစ်ခါတစ်ခါကြအားနေတယ်ဆိုတော့အဲ့ဒီဒီရွှေမြင့်တင်ဖျားရဲ့ဘေးနားလေးမှာပဲရှိနေတာဒီစီရီတော်ကဟိုတစ်ခေါက်လာတဲ့ကတော့တွေ့တယ်အဲ့ဒါကြောင့်မလို့အခုအဲ့ဒါလေးကိုကြည့်ချင်လို့ဒီဘက်လာရင်လည်းအဲ့ဒါအခုဝင်ကြည့်တာဆိုတော့သူကဒီမှာဒီမြတ်စွာဘုရားနှုစဉ်ဘုရားဖြစ်တော်စဉ်ပေါ့အဲ့ဒါဒီကိုဒီမှာအဲဘေးဟာဆိုရင်ဘဏဘဝဆိုတဲ့ဟာမျိုးအောက်မှာပြထားတယ်ဗျဆိုတော့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ကတော့အလွယ်တကူဒါဖြစ်တော်စဉ်စီရီလို့ပဲအလွယ်တကူခေါ်လိုက်တာစီရီတော်ရဲ့မူလဖွဲ့တော်ရှိပါတယ်ဒါကအဓိကဖုံးတော်ကြီးချောင်းထဲမှာတည်ထားတာဗျဒီမှာမမြင်ဘဝဆိုရင်ဘယ်နှဘဝအပြီးတော့နွားဘဝဆိုရင်ဘယ်နှဘဝအဲ့လိုမျိုးအဲ့လိုပုံစံလေးနဲ့တွေ့ဘူးမြင်ဘူးနေကြစေကြီးတော်တွေရဲ့ပုံစံမျိုးတော့မဟုတ်ဘူးဗျအဲတမျိုးတစ်ပါးသာလေးခြားနာတယ်အဲဘာပဲပြောပြောဟိုကြည့်ရတာတမျိုးလို့တမျိုးလေးပေါ့စိတ်ဝင်စားစရာလေးပေါ့မှမြင်ကလေးငယ်တွေပါလေဆိုလို့ရှိရင်ဒါလေးတွေကိုကြည့်ပြီးရှင်းပြလိုက်လို့ရှိရင်ဒါပိုစိတ်ဝင်စားဖို့ရကောင်းတဲ့အနေထားလေးပေါ့ဒီမှာဒီလိုပုံစံမျိုးလေးစေကြီးတော်တည်ထားတဲ့ပုံစံအဲ့ဒီကနေပြီးတော့ဆက်လျှောက်လာလို့ရှိရင်ဘာကိုတွေ့ရလဲဆိုတော့ဒီမှာကြည့်ကျွန်တော်တို့တော်တော်သဘောကျတယ်ဗျအဲ့ဒါဝတ္တချတဲ့ဘိပညာကဝတ္တချပင်နေကြီးပဲကျွန်တော်တို့ကလောတို့ဘာတို့မှာကြတော့ထင်းယူတော့နာမည်ကျော်တယ်ဆိုတော့ပြင်းဦးလင်မှာလည်းထားပေါ်မှာထင်းယူပင်နေလည်းရှိတယ်ဒါပေမဲ့ကျွန်တော်ကတော့ပူသဘောကျတာဒီဝတ္တချတဲ့ကိုပူသဘောကျတယ်ပြင်းဦးလင်မှာကမြို့ပတ်လမ်းမှာလည်းအဲ့လိုဝတ္တချတဲ့ကခုရှိတယ်ဒီနေရာလေးကကြတော့လည်းမကြည့်ဘေးပညာကဝတ္တချပင်နဲ့ဝတ္တချပင်ဆိုတော့ကျွန်တော်တို့အခြားဒေသကလူတွေဖို့တော့နည်းနည်းစိမ့်တဲ့အဖြစ်မျိုးလေအဲဒီမှာတော့ပင်လုံးဖြောင်းဖြောင်းကြီးနေတဲ့ဒီတဲ့ပင်ကြီးကြီးသွားပြီးတော့ဒီတဲ့အရွက်တွေဝေပြီးသွားလို့လက်မဟုတ်အုံမှိုင်းနေလို့ရှိရင်တော့ပို့ပြီးတော့အရသာတစ်မျိုးပေးမှာပေါ့မနေ့ဆိုဆိုမဆရာပို့ပြီးရသာလေးတစ်မျိုးလေးပေါ့ဗျာဟိုအဲ့ဒီရှိကကျွန်တော်ခုနပြောတဲ့ရွှေမြင့်တင်ဖျားကိုဝင်တဲ့အပေါင်းဆိုတော့အဲ့ရကနေဝင်လာရင်ဒီလမ်းထဲကိုရောက်တာဒါဘောလုံးကွင်းဘောလုံးကွင်းဆိုတာဟုတ်ပြီရဲ့โอเคကျွန်တော်တို့ပြင်းဦးလည်းပတ်သက်လို့ကျွန်တော်တို့အရင်လာတွေရောက်တော့ရိုက်ထားခဲ့တာရောအခုတက်တော့ရိုက်ထားတာတွေရောပေါင်းဆက်စုစည်းမျှဝေပေးနေတာဖြစ်ပါတယ်။နောက်မှလေဒီပြင်းဦးလည်းကစိတ်ဝင်စားစရာသူ့မဟုတ်ဒေတာကန်ကြီးအဝေးရောက်နေတဲ့ဒေတာကန်ကြီးပြန်လဲအမှတ်ရစရာမြင်ကွင်းတွေလမ်းတွေအဆောက်အဦတွေအပြင်စိတ်ဝင်စားစရာနေရာတွေကိုဆက်လက်မျှဝေပေးသွားမယ့်အစီအစဉ်ရှိပါတယ်ဗျ။အခုမျှဝေခြင်းအစီအစဉ်ကတော့ဒီမျှပဲဖြစ်ပါတယ်ဗျ။ကျေးဇူးတင်ပါတယ်။